စာချစ်ဖို့အတွက်စာအုပ်ကိုဖွင့်လိုက်တာနဲ့အမြဲအိမ်ငယ်တက်တဲ့သူရှိလားခရစ်စတန်ရှိတယ်ဆိုတော့ဒီနေ့ဒီဘယ်မှာခရစ်စတန်ကဒီပြင်းတဲ့စိတ်ကိုပေါ့နော်စာမလို့ချင်တဲ့စိတ်ကိုဘယ်လိုမျိုးကြော်လာခဲ့လဲဆိုတော့ system တွေနဲ့အညီခရစ်စတန်နဲ့ရှင်းပြပေးသွားမယ်ဆိုတော့ကိုကစာမချက်ချင်တာလည်းမဟုတ်ဘူးစာမလို့ချင်တာလည်းမဟုတ်ဘူးစာမတော်ချင်တာလည်းမဟုတ်ဘူးစာရဲ့အရန်ကိုလှုပ်ချင်တယ်ဒါပေမဲ့ကိုကစာအုပ်ဖွင့်လိုက်ပြီဆိုကြတဲ့ကကိုကအိတ်ချင်တဲ့စိတ်ကဖြစ်နေပေါ့နော်ဆိုတော့အဲ့ဒီကကိုပြင်းလို့လည်းမဟုတ်ကိုစာချစ်နေတဲ့ဒီ system မှားနေတာပေါ့နော်ဆိုတော့ဘယ်လိုမျိုးကိုစာချစ်တဲ့ system ကိုကောင်းကောင်းလေးအသုံးချရမလဲဆိုတော့အဲ့အရာတွေမျိုးပြပြပေးသွားမယ်ဆိုတော့အရင်ဆုံးအချက်လေးချင်းနဲ့ပေါ့နော် crystal ပြပြပေးခြင်းနဲ့အရင်ဆုံးနံပါတ်1အချက်ကကျတော့25မိနစ်ပဲစာလို့ပုံမှန်ဖြစ် crystal တို့စာလုပ်ပြီးဆိုလို့ရှိရင်တော့အချင်းတက်မှတ်ထားတယ်များနိုင်တယ်လို့များအောင်ထားလေးရှိကြတယ်ဒါပေမဲ့အမှားကျတော့အဲ့လိုစာလုပ်လေလေပို့ပြီးတော့အစာမမှတ်မိလေပေါ့နော်ဆိုတော့ကိုစာလုပ်မယ်ဆိုလို့ရှိရင်အရင်ဆုံး25မိနစ်ပဲစာလုပ်လိုက်25မိနစ်လုပ်ပြီးသွားလို့ရှိရင်5မိနစ်ပြန်နာအဲ့5မိနစ်မှာကိုစိတ်ဝင်စားတဲ့ကိုပြန်လုပ်လိုက်အဲ့ပြနဲ့မှပြန်ပြီးတော့25မိနစ်ပြန်ချက်လိုက်ပြန်နဲ့5မိနစ်ပြန်နာအဲ့လိုလုပ်ရင်နေပေါ့နော်ဒီကိုနားလိုက်တဲ့5မိနစ်အချိန်အတွင်းမှာကိုကြက်လိုက်တဲ့ဒီစာတွေကကိုယ့်ရဲ့အုံနောက်ထဲကိုပေါ့နော်ပို့ဆောင်ပေးတဲ့အခါမှာကိုကအစာတွေကိုအလဲတကူရပြီးတော့အဲ့ဒီစာတွေကလည်းနောက်နှစ်ကြောက်ရှင်နဲ့ပြန်ကြက်ရလက်ဒီတိုင်းပဲပြန်မေ့မှာမဟုတ်တော့ဘောနော်ဆိုတော့ဘာလို့စာကနမေ့လဲဆိုတော့စာကိုမရမနာအချိန်ပြည့်ချစ်လို့ပေါ့နော်ဆိုတော့ဒီအချက်လေးကိုသုံးကြည့်ဒီနံပါတ်2အချက်ကကျတော့ကိုရေးရဲ့ကိုမှတ်စုလုပ်တဲ့အရာမှာဒီမင်းအနဲ့ရောင်တော့အပြန်အောင်ပဲအများတွေ့နေရတယ်အရန်ယူတော့တတ်တဲ့စာလုံးဝမကြည့်ချင်ဘူးလို့ဆိုတော့အဲ့ဒီအစားကို highlighter နဲ့ကိုမှတ်ထားလိုက်ကိုသိချင်တဲ့အကြောင်းအရာကိုအဓိကအချက်ကြတယ်လို့ထင်တဲ့အရာတွေကိုကို highlighter နဲ့မှတ်ထားပေးလိုက်အဲ့ခါကြလို့ရှိရင်ကိုစာလို့ရတာလုံးဝပြင်းစရာမကောင်းတော့ကိုကဒီမြင်းချောင်းလေးလုပ်ပေးတာပဲဖြစ်ဒီမြားလေးပေါ့နော်ပြပေးတာဖြစ်လို့ပြီးတဲ့အခါမှာ तू ကလည်း game ဆော့တူလို့ပဲဒါပြရင်ဒါလုပ်မယ်ဆိုတာပေါ့နော်တစ်ဆက်တည်းနဲ့ကိုကအယောင်စုံလေးနဲ့လုပ်ပေးလိုက်တဲ့အခါမှာလုံးဝပြင်းစရာမကောင်းတော့ပေါ့နော်ဒီအချက်လေးလည်းအယောင်ကောင်းတယ်အဲအချက်လေးလုပ်ကြည့်ပေါ့နော်ဆိုတော့နံပါတ်3အချက်နဲ့ကကြတော့ကိုရပြီးသားစာတွေကိုကလေးတယောက်ကိုရှင်းပြတယ်လို့ကိုပြန်ရှင်းပြဒါကျတော့ကိုလုပ်တဲ့စာကကိုဘယ်လောက်ထိမှတ်မိလဲဆိုတော့အရာပေါ်မှာပေါ့နော်မူတည်ကိုတကယ်လို့ကိုရတယ်လို့ချင်းတဲ့စာတဲ့ပုဂ္ဂိုလ်မတိချောက်ဆိုရှင်ကိုပြန်ရှင်းပြချင်တယ်တကယ်လို့ကိုရှင်းပြနိုင်သွားပြီဆိုလို့ရှိရင်တော့အဲ့ဒီစာလုံးဝပိုင်သွားပေါ့နော်ဆိုတော့လုံးဝစာမမိချင်ဘူးကိုကမှတ်မိချင်တယ်ဆိုလို့ရှိရင်တော့ကိုပြန်ရှင်းပြတဲ့စနစ်ကိုလုပ်လိုက်အဲ့ခါကျတော့ရှင်ကိုကရှင်းပြနိုင်သွားပြီဆိုတော့အခါမှာအဲ့ဒီစာတွေကစာပွဲအခန်းထဲထိတောင်မှလုံးဝမိသွားစေအကြောင်းလုံးဝမရှိဘူးနော်ဆိုတော့ဒီ system ရဲ့အရှမ်းကိုကောင်းတယ်ပေါ့နော်ဆိုတော့နံပါတ်4အချက်အနေနဲ့ကကျတော့ reward system ကိုသုံးလိုက်ဒီ reward system ကကျတော့စုချတဲ့စနစ်ပေါ့နော်ကိုစုချတဲ့စနစ်ဒါကတချို့ចောင်းသားတွေနဲ့ចောင်းသားမိဘတွေကကျတော့ဒီဟာကိုအရန်မှားရတဲ့အရာလို့ထင်တတ်ကြတယ်ဖုန်းတွေသူ့သားသမီးတွေကိုထားပေးတယ်မဟုတ်ရအရန်အလွန်ကျင်စားတာတွေပေါ့နော်ညမှာအဲ့တော့အရန်ဆူတဲ့ဟာတွေရှိတယ်ဒါပေမဲ့အမှန်တကယ်ကကျတော့ကလေးတွေဆိုတာကသူတို့စိတ်ဝင်စားတဲ့အရာပေါ်ကနေပဲပေါ့နော်သူရဲ့ဒီ attention ကိုသူတို့ရှာတာဆိုတော့သူရဲ့ဒီတိုးတက်မှုတွေကိုသူတို့စိတ်ဝင်စားတဲ့အရာပေါ်ကနေပြီးတော့သူကရှာပွေရတာဖြစ်တဲ့အတွက်ကြောင့်မလို့သူတို့ကိုအချင်းတစ်ခုဆိုတာပေးတဲ့နေပေါ့နော်ဆိုတော့ကိုကအချောင်းသားတယောက်ဖြစ်တဲ့အခါမှာကိုကဒီ reverse system လေးကိုတုံးကြည့်လိုက် reverse system ကကျတော့ကိုက25မိနစ်စာချက်မယ်နိုင်ဘက်စာချက်မယ်စာချက်ပြီးလို့စာရပြီဆိုလို့ရှိရင်ကိုရတဲ့စာမှာကိုစူးချတဲ့အနေနဲ့မုတ်စားတာပဲဖြစ်ပေါ့နော် game လေးခဏဆော့ပေးတာပဲဖြစ် TikTok လေးခဏဆော့တာပဲဖြစ်လုပ်ပေးလိုက်အဲ့လိုကွာလုပ်တဲ့အခါမှာငါဒါပြီးရင်ဒါလေးလုပ်လိုက်မယ်ဆိုတော့စိတ်နဲ့ပေါ့နော်ရှိရဲ့အတွက်ကြောင့်မလို့လုံးဝစာကိုပဲအာရုံစိုက်ပြီးတော့အာရုံကဘဲမှပြတ်သွားမှာမဟုတ်ဘူးပြီးကိုကလည်းပေါ့နော်စာကိုလည်းမြန်လေးရချင်ပေါ့နော်ဆိုတော့ကိုကစာမမြန်နေရချင်တယ်ပြရတယ်အချင်းတိုသွင်းမှလည်းရချင်တယ်မမိချင်ဘူးပျော်လဲပျော်ချင်တယ်ဆိုလို့ရှိရင်တော့လုံးဝပေါ့နော်ဒီ crystal နဲ့ပြတာရဲ့အချက်၄ချက်ကိုပေါ့နော်လုပ်ကြည့်ပါပြီးရှင်စာချက်တယ်ဆိုတာကကိုကစိတ်ဖိစီးမှုရှိမှစာကလည်းချက်လို့ပျော်တာပေါ့နော်ဆိုတော့စိတ်ဖိစီးမှုလုံးဝအဖြစ်ခံလို့မရဘူးအဲ့ဒါကြောင့်လုံးဝကိုအရာကြီးနှိမ်ပြီးတော့ပေါ့နော်၄နိုင်5နိုင်စာတော့မဲ့အစာ25မိနစ်လောက်လုံးလိုက်ပြီးလို့ရှိရင်5မိနစ်လောက်လာလိုက်ပြန်နဲ့ကိုအချိန်ပေးပြီးတော့game ဆော့တာပဲဖြစ်နေပေါ့နော်ကိုအချင်းကန်တန်ပြီးတော့လုပ်ကြည့်လိုက်ပြီးလို့ရှိရင်ပျော်လေးနဲ့ပေါ့နော်စာလုပ်ကြည့်တဲ့အခါမှာဒီစာဆိုတဲ့အရာကြီးပေါ့နော်ကြောက်စရာမကောင်းတော့ဘူးနဲ့စာကြည့်ရတဲ့ကိုပျော်လာမှာပေါ့နော်ဆိုတော့ကလုံးဝစာကြည့်ရင်ပြီးတော့စာအုပ်ဖွင့်လိုက်တာနဲ့ပေါ့နော်အိမ်ငိုက်တဲ့သူတွေအတွက် review လေးကိုလုံးဝ crystal ကဖန်တီးပေးထားလို့ဒါဖြစ်တယ်လို့မျိုးပေါ့နော် crystal ကိုယ်ကလည်းကျင်းခဲတဲ့အရာဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်ဒီနေ့ဒီမှာရှိရဲ့တာသမီးတို့ပေါ့နော်ညီကိုဝန်မတွေကိုဒီနေ့ပြန်ပြီးတော့ share လို့ပြန်ပြီးတော့share ပေးရပါ
ပဲဖြစ်တယ်ပေါ့နော်ဆိုတော့ဒီမငိုက်တော့ပဲပေါ့နော်စာကောင်းကောင်းလေးလုပ်နိုင်တဲ့သူတွေအားလုံးဖြစ်နိုင်ကြပါစေ bye